တဲ့လောကအရှိလာသောခေတ္တဖြစ်တယ်အကြံလာသောခေတ္တဖြစ်တယ်နော်ဆက်ချောင်းတော့အထက်မြတ်ဆုံးအောင်မြတ်ဆုံးခေတ္တဖြစ်မှာဒါက quality quality တောက်တဲ့ခေတ္တတောက်တဲ့ခေတ္တအမောင်းအမြင့်ဆုံးဆိုတဲ့ကောင်းစီကဆက်တက်ကြတယ်တင်းရဲ့ကိုသားကျေတော့အလုံးနဲ့ကိုသားငါပြည်တဲ့အလုံးကိုသားနဲ့တက်တာလေအားဖြင့်အောင်မြော်လို့ကြာစမ်းပါအလုံးပြီးရင်ချေခင်ညီညွတ်နဲ့ဘုရားတိုင်းပြည့်ချိန်ကြပါတောင်းနဲ့တယောက်ရေးသားစမ်းကြပါတောင်းနဲ့တယောက်လည်းဒီလိုချင်းချေခင်ညီညွတ်ပါပြီးတော့ဒီတောင်းတဲ့ခေတ္တကိုဒီအောင်ပြေတော်ဆောင်ရဲ့စိတ်ကြက်အောက်ကနေဆိုပြီးလုံးညီညွတ်ပြေးပြပြလိုက်ဆောင်ကြပါတို့အားဖြင့်ကျွန်တော်အောင်ပွဲကိုဆရာကျွန်းနေကျွန်တော်ကျွန်တော်လူပြန်လာကနေမှလည်းကျွန်တော်တို့ဒီတော့အားလုံးဆက်မကြပါဘူးကြိုးရချမ်းပါခြင်းစိတ်ချမ်းသာဖြစ်ဆုံးကြပါကျွန်တော်အဘွဲနဲ့ဆံလေးကိုဆက်တော့ဖတ်မှန်းပါဒီနေ့ဒီနေ့Oh, more